Hello အားလုံးမင်္ဂလာပါ MIDTC Official YouTube Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သတင်းစာကတော့ Microsoft Azure 2019ထဲမှာပေါ့နော် Auto Complete 20 Penny တွေကိုဒီဗီဒီယိုသတင်းစာဖိုင်လေးထဲမှာအသေးစိတ်ရှင်းပြပေးတော့မှာဖြစ်ပါတယ်ဒီဗီဒီယိုသတင်းစာဖိုင်ကိုမစားတင်ခင်မှာကျွန်တော်တို့ရဲ့ YouTube Channel MIDTC Official YouTube Channel ကို Subscribe တခါမှမလိုအပ်သေးဘူးဆိုရင် Subscribe လေးလုပ်ထားပေးခဲ့ဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပြနေတဲ့သတင်းစာလေးတွေဟာအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင်တခြားသောသတင်းရှင်တွေအတွက် like and share လေးဖြင့် update တော့ပါလို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်တော့ကျောင်းတွေ Azure ထဲကိုတော့မှာပေါ့နော် Azure Microsoft Azure ထဲကိုရောက်တော့တဲ့အခါမှာဒီလိုမြင်ကွင်းနဲ့တွေ့ရမှာဖြစ်ပါတယ်အဲ့မှာကျွန်တော်တို့က zone လိုချင်တာပေါ့နော် zone ကိုနေပြီးတော့ဘယ်လောက်ယူမလဲဆိုတော့ကျွန်တော်အနေနဲ့200ယူမယ်ပေါ့နော်200ဆိုရင်ဒီအနေထားလေးဖြစ်သွားတာ zone နည်းနည်းပိုကြီးသွားတာပေါ့နော်ကြတာဆိုရင်ကျွန်တော်ကနေပြီးတော့ဒီနေရာလေးမှာစာရိုက်ကြည့်ပါမယ်။ဥပမာ MAUNG မှာเนาะ။မောင်နောက်ပြီးတော့ကိုဆိုပြီးတော့ရိုက်ကြည့်မယ်။နောက်ပြီးတော့ဝင်းအောင်เนาะ။ဝင်းအောင်ဆိုပြီးတော့ရိုက်ပါမယ်။ကြတာဆိုရင်တော့အခုဝင်းအောင်ပြရောအောင်အောင်เนาะ။အောင်ကိုကျော်ပေါ့နော်ကိုကျော် HLA လာလာပေါ့နော်ကဲ auto complete အကြောင်းကိုရှင်းပြဖို့အတွက်ဒီနမူနာနာမည်လေးတွေကိုကျွန်တော်ဒီမှာကြိုပြီးတော့ရိုက်လိုက်တယ်ပေါ့နော်ပြီးရင် file တွေကိုတော့တယ်ပေါ့နော် file တွေကိုတော့တဲ့အခါမှာဒီကောင် select ပြရင်လည်းမပြရင်လည်းရပါတယ်ကဲဒါဆိုရင်တော့အခု file တွေကိုတော့ file တွေကနေပြီးတော့အဲ့နေရာမှာ option tier ကိုဝင် option tier ကနေပြီးတော့ advanced tier ကိုဝင်တယ် advanced tier မှာဆိုရင်အခုဆိုရင်တော့ဒီနေရာမှာ enable auto complete for save value ပေါ့နော်အဲ့မှာဆိုရင်တော့သူကကျွန်တော်တို့အဲ့ဒီနေရာမှာအမှန်ရှိပေးတာနဲ့မပေးတာပါကွာလဲဆိုတော့ဥပမာအမှန်ရှိပေးထားလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ enable auto complete for save value တကယ်လို့အမှန်ရှိပေးထားတယ်ဆိုရင်ကျွန်တော်တို့ကဒီနေရာလေးမှာHLA လားဆို H ကိုရေးလိုက်တာနဲ့သူကလာလာဆိုပြီးတော့ပေါ်နေမှာပေါ့နော်ပြီးရင် enter ခေါက်လိုက်နော်အဲကိုလို့ရေးလိုက်တာနဲ့သူကအဲကိုအဲသူကကိုဆိုရင်တော့ဒီနှစ်ခုရှိတာမလို့သူကမဖော်ပြဘူးနောက်ပိုင်းကြော်တစ်ခုရေးလိုက်တာနဲ့သူကဒီကနှစ်မျိုးဒီမှာဖော်ပြပေးတာပေါ့နော်နောက်တစ်ခုက win ဆိုပြီးတော့ w ကိုနှိပ်လိုက်တာနဲ့ win အောင်ဆိုပြီးတော့ရိုက်ရှာပေးတယ်ပေါ့နော် m ဆိုတာနဲ့ mouse ဆိုတာကိုသူကအဲရေးပေးတာပေါ့နော်တကယ်လို့နာမည်မရှိဘူးဆိုရင်တော့ရမှာမဟုတ်ဘူးဥပမာဦးလှပေါ့နော် HLA လှပေါ့နော်ဦးလှလို့ပထမစာလုံးတစ်လုံးရှင်းနေပြီဆိုရင်ကျွန်တော်တို့ကဒီနေရာမှာ u ကိုရေးလိုက်တာနဲ့ဒီမှာဦးလှနာမည်ကဒီနေရာမှာလှပေါ်မယ်အဲ့ဒါကို auto complete လုပ်ထားတယ်လို့ခေါ်တယ်ပေါ့နော်အဲပြန်ပြောပါမယ်တစ်ချက်ဖြတ်လိုက်မှာပေါ့နော်ဒီနေရာလေးမှာတစ်ချက်ဖြတ်လိုက်မယ်အဒီကနေပြီးတော့ဥကိုရေးလိုက်တာနဲ့လှားဆိုတာအော်တိုမက်တစ်ပေါ်လာတယ်ပေါ့နော် m ကိုရေးလိုက်တာနဲ့ mouse ဆိုတာအော်တိုမက်တစ်ပေါ်လာတယ် k ရေးလိုက်တယ် k ဆိုရင်တော့သူကမပေါ်သေးဘူးလို့လို့ဆိုနော် o တစ်လုံးထပ်ရေးရတယ်ဘာကြောင့်ဆိုတော့နာမည်တူနေတယ်ဒီနှစ်ခုလုံးကပေးဟာကိုပေါ်ပြပေးရမလဲဆိုတာအစ်စေးကမဆုံးဖြတ်နိုင်ဘူးပြီးရင်သူကစပေးပါလေးချလိုက်တာနဲ့သူကအော်တိုမက်တစ်တယ်ဒီကောင်မှကျစပေးပါမရှိတော့ဘူးနော်ဒီကောင်ကစပေးပါရှိတယ်ပြီးမှကြော်လာတယ်ဆိုတော့ဒီနာမည်ကိုအရင်ထည့်ပေးတာပေါ့သူကအဲ့လိုမျိုးနော်နောက်ပြီးတော့ W ကိုရိုက်လိုက်ရင်ဝင်းအောင်ဆိုပြီးတော့နာမည်ပေါ်တယ်နောက်တစ်ခုက A ကိုရိုက်လိုက်ရင်လည်းအောင်ဆိုတဲ့နာမည်ပေါ်တယ်နော်အဲ HLA H ကိုရေးလိုက်တာနဲ့လာလာဆိုတဲ့နာမည်ကဒီမှာပေါ်တယ်အဲ့ဒါကကျွန်တော်တို့ခုနကပြောထားတယ် fine ကို fine ကနေပြီးတော့ option ကနေပြီးတော့ advanced ကနေပြီးတော့အဲ့နေရာမှာ enable auto complete for save value ကိုကျွန်တော်တို့အမှန်ရှိကိုဖြုတ်လိုက်လို့ရှိရင်တော့အဲ့လိုမျိုးပေါ်တော့မှာမဟုတ်တော့ဘူးเนาะဥပမာဆိုရပါတော့ဦးရေးလိုက်တာနဲ့မပေါ်တော့ဘူး HLA ဆိုပြီးတော့မင်းမင်းကိုယ်တိုင်ရေးပေးရမယ်အဲ့ခါကျတော့ကျွန်တော်တို့ Excel ကိုအသုံးပြုနေတဲ့အခါမှာပေါ့เนาะတကယ်အသုံးလိုတဲ့နေရာလေးတွေမှာ auto complete ကိုဖွင့်ပြီးတော့၃သိန်းတဲ့နေရာရှိတယ်။ပိတ်ပြီးတော့၃သိန်းတဲ့နေရာရှိတယ်။တချို့ကလည်းကြတော့မှားတတ်တာပေါ့နော်။တော်ကြောင်ဦးလားနှစ်ခါပါတော့လို့ရှိရင်လည်းဟိုဟာပြဿနာတက်နိုင်တယ်ဆိုတော့ကျွန်တော်တို့
အဲ့လိုမျိုးတွေဖွင့်လို့သုံးသင့်လားဖွင့်ပြီးတော့ဒီ auto complete ကိုပိတ်သုံးသင့်လားဆိုပြီးတော့ဒါကိုကိုစဉ်းစားပြီးတော့အလုပ်လုပ်တဲ့အခါမှာလက်တွဲလုပ်ငန်းအလုပ်လုပ်တဲ့အခါမှာကိုကိုရှင်းရှင်းပြီးတော့ကျွန်တော်auto complete ကိုဖွင့်သင်လား auto complete ကိုပိတ်သင်လားပိတ်သင်လားပေါ့နော်ဥပမာနာမည်တွေထက်ကထက်ကရေးအမယ့်နေရာတွေစကားလုံးတွေထက်ကထက်ကရေးအမယ့်နေရာတွေမှာဆိုရင်တော့ auto complete ကိုဖွင့်ထားသင်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကဒီဘက်မှာဆိုရင်တော့ဒီဥပမာ how are you လို့ရေးလိုက်မှာပေါ့နော်။ how are you နော် how are you ရေးအမယ့်နေရာဥပမာh နဲ့စတဲ့ဟာပေါ့နော် h နဲ့စတဲ့ဟာပါရှိလို့ဆိုတော့ h နဲ့စတဲ့ဟာမရှိဘူး how are youထက်ကထက်ကရေးရမယ့်နေရာလေးတွေဆိုရပါတော့เนาะကျွန်တော်တို့ h ကိုရေးလိုက်တာနဲ့ h ကိုရေးလိုက်တာနဲ့ဒီမှာ how are you ဆိုတဲ့ဟာလေးရေးစရာမလိုတော့အောင်ကျွန်တော်တို့က file file ကနေပြီးတော့ option ကနေပြီးတော့အဲ့နေရာမှာ advance ကို when advance ကနေပြီးတော့ auto complete for save value ကိုအမှန်ရှိautomatically flash အဖေးကိုလည်းအမှန်ရှိပဲအမှန်ရှိပြီးတော့ okay နဲ့အဲ့လိုဆိုရင် h ကိုရေးလိုက်တာနဲ့ how are you ဆိုပြီးတော့ပေါ်တတ်တယ်အဲ့လိုမျိုးဆိုရင်ကျွန်တော်တို့က h တလုံးကိုရေးတာနဲ့ဂျန်တဲ့ဟာရေးစရာမလိုတော့ကျွန်တော်အလုပ်လုပ်တဲ့အခါမှာမြန်သွားတာပေါ့နော်အဲ့လိုဆိုရင်ဒီဗီဒီယိုသင်ခန်းစာဖိုင်လေးကအသုံးတင်းမယ်လို့ထင်ပါတယ်အဲ့ဒီလေးလာနေတဲ့ညီကောင်မောင်မတွေကြောင့်သူကြောင့်သားတွေနော်ကိုကြီးတွေမကြီးတွေကဒီ auto complete အကြောင်းကိုတည်ထားဖို့လိုပါတယ်အဲ့ဒီကြောင့်မလို့ဒီဗီဒီယိုသင်ခန်းစာဖိုင်လေးထင်မှာကျွန်တော်တို့က file ကနေပြီးတော့ option ကနေပြီးတော့ advance ကနေပြီးတော့ auto complete enable auto complete ကိုပိတ်သင်းလားဖွင့်သင်းလားဆိုရင်မိမိကိုယ်တိုင်အလုပ်လုပ်တဲ့အခါမှာတုံးကြည့်လိုက်ပါအားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုသင်ခန်းစာဖိုင်လေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ MITDC official YouTube channel ကိုအခုမှစပြီးတော့လေ့လာနေတဲ့အကြောင်းသူတွေအခုမှစတင်ပြီးတော့ကျွန်တော် channel ကိုအလေးလာတဲ့ညီကိုမောင်တို့တွေတငယ်ချင်းတွေက like and subscribe လေးလုပ်တော့ပေးဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ